ကျွန်တော်တို့ဆံမတို့တင်ပြခြင်းတာတော့ဆင်းရဲနှုံးပါတဲ့မိသားစုတွေမှာကြီးတယ်ပညာရေးခဏမှာဆယ်တန်း၉တန်း၈တန်းအဲ့ဒီကလေးတွေကစက်ပြီးတော့ကြောင်းမတက်နိုင်အဲ့အလားလေးတွေကိုဆံမတို့ဗတိယနိုင်ငံရေးဟလာလက်ရှိအနေနဲ့ရောဟလာဘယ်လိုလေးများပံဖို့ကူညီနိုင်မလဲဆိုတာသိချင်ပါ တင်ပါတယ်ရှင်ကျမတို့သိပါတယ်ရှင်ကျမတို့တိုင်းပြည်မှာပညာရေးတွေနှိမ့်ကျနေတယ်ပြီးလို့ရှိရင်မိသားစုတွေရဲ့စားဝတ်နေရေးတွေလည်းအခက်အခဲတွေရှိနေတယ်ဆိုတာကျမတို့သိပါတယ်ရှင်အဲ့ဒါကြောင့်မို့လို့ကျမတို့ကနိုင်ငံရေးပါတီဆိုတဲ့ခါကျတော့နိုင်ငံရေးပါတီဆိုတဲ့ခါကျတော့ကျမတို့ကတော့မူဝါဒနီလန်းအဖြစ်လုပ်ငန်းစဉ်နီလန်းအဖြစ်ပြည်သူနီလန်းအဖြစ်ဖြည့်ရှင်းတဲ့ အဖွဲ့စည်းဖြစ်ပါတယ်ရှင်နိုင်ငံရေးပါတီကတော့များသောအားဖြင့်တော့ဟိုအလှူရှင်အဖွဲ့စည်းမဟုတ်ဘူးပေါ့နော်။တော့ကျမတို့လည်းအခုချိန်မှာကျမတို့အိတ်ဆိုင်ပြီးတော့လေကျမတို့အိတ်ဆိုင်ပြီးတော့မှကျမတို့ဟိုဒီပါတီဖောင်ဒါကြီးတွေပေါ့ပါတီတည်ထောင်ကြတဲ့လူတွေကနေပြီးတော့မှဝိုင်းဝန်းဆိုင်ပြီးတော့မှရန်ပုံငွေတည်ထောင်ပြီးတော့မှကျမတို့ပါတီကိုတည်ဆောက်နေတဲ့ကာလဖြစ်ပါတယ်ရှင်။အဓိကကတော့
ညာရေးမူဝါဒ၊ကျန်းမာရေးမူဝါဒပေါ့နော်။စသဖြင့်လူမှုဖူလုံရေးမူဝါဒဒီမူဝါဒတွေနဲ့အညီအစိုးရကိုကျွန်တော်တို့တိုက်တိုက်တွန်းတွန်းနဲ့ဟိုအစိုးရကနေအလုပ်လုပ်လာအောင်ပေါ့နော်။ပို့ပြီးတော့မှအလုပ်လုပ်လာအောင်ပြည်သူပြည်သားတွေရဲ့အလုပ်ကိုအကျိုးစီးပွားကိုပုံမထမ်းရွက်လာနိုင်အောင်နီးမှန်လမ်းမှန်နဲ့လမ်းကြောင်းမှန်ပေါ်ဖြစ်အောင်ကျွန်တော်တို့ဝိုင်းပြီးတိုက်တွန်းမှာဖြစ်ပါတယ်ရှင်။ကျွန်တော်တို့ကတော့ခုနကပြောသလိုပါပဲပါတီတက်တန်းကနှုတ်သေးတယ်လေးလကျော်ပဲရှိသေးတယ်2020မှာကျွန်တော်တို့ကပထမအဦးဆုံးအချိန်ရွေးကောက်ပွဲဝင်မဲ့ပါတီဖြစ်တယ်အဲပြီးလို့ရှိရင်လည်းကျွန်တော်တို့ဒတိုင်းပြည်လုံးမှာမြို့နယ်က330ရှိပါတယ်ရှင်330ထဲမှာကျွန်တော်တို့ကအများဆုံးဟို100လောက်ပေါ့နော်80နဲ့100ကျားကျွန်တော်တို့ဝင်တဲ့အချိန်မှာအဲကျွန်တော်တို့ကဟိုအနာရပါတီဖြစ်ဖို့တော့ဟိုဖြစ်ဖို့တော့မျှော်လင့်လို့မရသေးပါဘူးရှင်ဒါပေမဲ့တမျိုးဖြစ်နိုင်တာကတော့ဟိုတပါတီတွေကနေပြီးတော့မှဂွင်းလုံးကျွနိုင်သွားတာမဟုတ်ပဲနဲ့အစိုးရမဖွဲ့နိုင်ပဲနဲ့ကျွန်တော်တို့ညွန့်ပေါင်းအစိုးရဖွဲ့တယ်ဆိုလို့ရှိရင်တော့ကျွန်တော်တို့ပါတီအနေနဲ့လည်းအစိုးရရဲ့အစိတ်ပိုင်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးအချိန်မျိုးဆိုလို့ရှိရင်တော့တိုင်းပြည်ရဲ့ဘတ်ဂျက်တွေတိုင်းပြည်ရဲ့အခွန်ဘဏ္ဍာတွေကိုကျွန်တော်တို့ကပြည်သူဘဏ္ဍာတွေကိုထိထိရောက်ရောက်သုံးစွဲပြီးတော့မှကျွန်တော်တို့ပညာရေးခန္ဓာကိုအဓိကလှုပ်ဆောင်ရမှာဖြစ်ပါတယ်ရှင်လူမှုရေးပေါ့ရှင်ပညာရေးနဲ့ကျန်းမာရေးပေါ့ရှင်တော့ကျမတို့မလိုအပ်ဘဲနဲ့ကျမတို့နံပါတ်ဆက်သွယ်ရေးတွေမကောင်းတဲ့အတွက်ကြောင့်မလိုအပ်ဘဲနဲ့အသက်ဆုံးရှုံးသွားတာတွေလည်းရှိတယ်။ဒါကျမတို့စိတ်ယုံနေကြောင်းနေအများကြီးဆောက်ရမယ်ပြီးလို့ရှိရင်အကြောင်းလို့ပြောလို့ရှိရင်လည်းအကြောင်းအဆောက်အဦနဲ့ပဲမပြီးပဲနဲ့ဒါကျမတို့ကဒီဆရာမတွေကိုအရေးသွေးမြင့်တဲ့ဆရာမတွေကျမတို့မွေးထုတ်ရမယ်ပြီးလို့ရှိရင်ဒီအရေးသွေးမြင့်တဲ့ဆရာမတွေကနေပြီးတော့မှတင်ကြားလာတင်ကြားတက်မြောက်လာတဲ့အရေးသွေးမြင့်တဲ့ကျမတို့လူငယ်တွေကျမတို့အများကြီးမွေးထုတ်ရမှာဖြစ်ပါလေရှင်အပီးလို့ရှိရင်เนาะအဲ့ဒါကတော့အစိုးရရဲ့အလုပ်ဆိုတာကတော့အစိုးရအလုပ်ဆိုတာကတော့အခြေခံအဆောက်အုံပေါ့ရှင်အခြေခံအဆောက်အုံလို့ပြောလို့ရှိရင်လမ်းရေတရားရေမီးရေရေရေအဲဒါတွေအခြေခံအဆောက်အုံဒါစီးပွားရေးအခြေခံအဆောက်အုံပါရှင်ပြီးလို့ရှိရင်လူမှုရေးအခြေခံအဆောက်အုံလို့ပြောလို့ရှိရင်เนาะကျောင်းတို့အစိုးရုံတို့ဖြစ်ပါတယ်ရှင်အစိုးရဒါတွေလုပ်ပေးမယ်ဆိုပေမဲ့လည်းเนาะကျမတို့ soft infrastructure ပေါ့เนาะဒီထိတွေ့ကင်တွေ့လို့မရပဲနဲ့အခြေခံအဆောက်အုံတွေလည်းရှိပါတယ်အဲ့ဒါကတော့ကျမတို့စီးပွားရေးလုပ်ငန်းတွေကိုလုံတာကင်တာရှိတဲ့စီးပွားရေးဝန်ကျင်တရက်ကိုကျမတို့ဖန်တီးပေးတာပေါ့နော်အတိုးနှုံးလည်းတင်တရမယ်အခွန်နှုံးတွေလည်းတင်တရမယ်လုံတာကင်တာရှိရမယ်အဲ့ဒါမှသာလျှင်လူပြည်သူလူထုစီးပွားရေးတိုးတက်မှလာမှသာလျှင်ပြည်သူလူထုမိသားစုတစ်ခုချင်းစီရဲ့ဟိုဒီကျန်းမာရေးလူမှုရေးပညာရေးအဆင့်ပြေမှာဖြစ်ပါတယ်ရှင်ကျမတို့အဲ့ဒါကိုသိပါတယ်ကျမတို့စီမှာဒီဆင်းရဲနေတဲ့မိသားစုတွေများတယ်နွန်ပါတဲ့မိသားစုတွေများတယ်အဲဆိုတော့ကျမတို့သိပါတယ်ရှင်ဒါပေမဲ့နိုင်ငံရေးပါတီအနေနဲ့တော့ကျမတို့ကအခုမှတိဆောက်ဆဲကာလဖြစ်တယ်ဒါဖြစ်တဲ့အခါကျတော့ကျမတို့ကအလှရှင်ဖွဲ့စည်းမဟုတ်ပါဘူးရှင်အလှရှင်ဖွဲ့စည်းဆိုတာကတော့ဒါကျမတို့ foundation တို့လို့ဒီအလှရှင်တွေရှိကြပါတယ်ရှင်ကျန်းမာရေး foundation ပညာရေး foundation ဒါလူမှုအဖွဲ့စည်းတွေနောက်တစ်ခုကကျတော့စီးပွားရေးလုပ်ငန်းတွေကနေပြီးတော့မှလူမှုရေးတာဝန်ထမ်းရွက်ပြီးတော့မှဒါသူတို့ရဲ့အမြတ်ငွေတွေကနေပြီးတော့မှကျွန်တော်တို့ CSR လို့ခေါ်တဲ့ဒီစီးပွားရေးလုပ်ငန်းများမှလူမှုရေးတာဝန်ခြေပြွန်ခြင်းပေါ့နော်အဲ့ဒါအနေနဲ့ကိုသူတို့အမြတ်တွေကနေပြီးတော့မှလူမှုရေးအရာလှူဒါန်းတာတွေဒါတွေရှိနိုင်ပါလေရှင့်ကျွန်တော်တို့နိုင်ငံရေးပါတီအနေနဲ့လို့ပြောလို့ရှင့်တော့ကျွန်တော်တို့ကမူဝါဒနဲ့သာလဲအာမခံနိုင်တာဖြစ်ပါတယ်အလှူဒါန်းလုပ်တဲ့အဖွဲ့အစည်းမဟုတ်ပါဘူးရှင့်ဒ
ဒါပေမဲ့ကျမတို့မနှူကျင်တာမဟုတ်ပါဘူးကျမတို့ဒီလိုနိုင်ငံရေးပါတီတည်ထောင်တယ်အိတ်ထဲရစိုက်ပြီးတော့မှဒါဒီအချိန်နေလဲပေးတယ်ဥဆောင်မှုလဲပေးတယ်ရန်ပုံငွေတွေစုပြီးတော့မှကျမတို့လုပ်တယ်ဆိုတာလဲဒါတိုင်းပြည်အတွက်ကိုဟိုလုပ်တာဖြစ်ပါတယ်ရှင့်အဲ့ဒါလေးတော့ကျမတို့နားလည်ပေးစေချင်ပါတယ်ကျမတို့ဒီနိုင်ငံရေးပါတီဖြစ်တဲ့အခါကျတော့အလှရှင်ဖွဲ့စည်းမဟုတ်ပါဘူးရှင့်ဒါပေမဲ့လုပ်ပေးနိုင်တာကတော့ကျမတို့တဦးချင်းစီတယောက်ချင်းစီရဲ့နောက်ပုတ်ကလီကာရရင်းနှီးတဲ့လူတွေအလှရှင်အဖွဲ့အစည်းတွေနဲ့တွေ့လို့ရှိရင်တော့ကျမတို့ကကျမတို့ဟိုပေါ့နော်ဒီဘယ်ဒီတာတော့ဘာတွေလိုအပ်တယ်နောက်အလှရှင်နဲ့ချိတ်ဆက်ပေးလို့တော့ရပါတယ်ရှင့်အဲအဲ့ဒါလေးပါရှင့်မေးခွန်းပေးတဲ့အတွက်ကျေးဇူးများတင်ပါတယ်ရှင့်